လာပါကြည့်ရအောင် AR ကအပတ်စဉ်တင်ဆက်နေတဲ့ဒိတ်လိုင်း AR အစီအစဉ်ပါကျွန်တော်မြန်မာနိုင်ငံအတွက်မက်လာဟာတော်လှန်နေလားလို့ပြောရင်မမှားပါဘူးတိုင်းကိုပြန်ကြည့်မယ်ဆိုရင်1945ခုနှစ်မက်လာ28ရက်နေ့မှာမြန်မာနိုင်ငံတိုင်းနိုင်ငံလုံးမှာဖက်စ်ဂျပန်ကိုတော်လှန်ခဲ့ပါတယ်အဲ့ဒီတော်လှန်မှုကနေပြီးတော့1958ခုနှစ်လွတ်လပ်ရေးရတဲ့အတီကိုဦးတည်ခဲ့တာပါ တန်က an ွာ88ခုနှစ်ကိုပြင်ကြည့်မှာဆိုရင်လဲဒီနေ့ကျွန်တော်တို့သွေးနေ့နေလတ်73ရက်နေရာနီចောင်းသားကိုဖုံးမော်ကိုလုံញွေတက်ဖွဲ့ဝင်နေကပြစ်ခတ်ပြီးတည်ဆုံခံခဲ့ရတဲ့နေ့ဖြစ်ပါတယ်။မလ76 79နေ့ဒီမှာလဲပဲကျွန်တော်တက်ကူဝင်နေထဲမှာចောင်းသားរីសណ្ដាပြတ်မှုរីဖြစ်စေခဲ့ပြီး14លုံးអីយេរបုံទីကိုឧឌីកើតថាဖြစ်ပါတယ်။ဒီနေ့ဆိုရင်နေ့30ပြည့်သွားပြီးတော့ ကျွန်တော်တို့စခဲ့တဲ့ကျောင်းသားလှူရှားမှုတွေအားဘယ်ခီးကိုရောက်နေလဲဘလို့မျိုးစိန်ခေါ်မှုတွေရရှိနေအောင်မလဲဆိုတာကို88မက်လာတဲ့အတောက်လျှောက်ပါဝင်ခဲ့တဲ့ကိုစန်းဒီကိုရဲနိုင်ကိုခေါ်ကိုဝါတော့ကျွန်တော်နဲ့ဆွေးနွေးတော့မှာဖြစ်ပါတယ်ကျွန်တော်ကကြောက်ဆောင်ပါပါကိုစန်းဒီကိုဝါဒီနေ့ပြတဲ့အတိုင်းနှစ်30ရှစ်သွားပြီကျွန်တော်တို့ ပေးပတ်ဝင်ကျင်နိုင်ငံရင်းနဲ့ရှင်းမယ်ဆိုရင်လေတိယုတ်ပြမှာဆိုရင် TMN Square 1989မှာဖြစ်ခဲ့တယ်။ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံရဲ့လက်ရှိရောက်နေတဲ့နိုင်ငံရေးလွတ်လပ်မှု Political Liberty ကိုပြောမယ်ဆိုရင်တော့တိယုတ်လိုနိုင်ငံနဲ့ရှင်းရောက်တာမျိုးကြီးလေးတွေ့နေရတယ်ပေါ့เนาะ။2400စန်းဒီပထမဆုံးနေနေပေါ့လေအတိတ်ကိုပြန်ပြီးတော့သုံးတဲ့ကြောင်း match လာမှာဟလာအဲကိုဘုံမောစစ်တေဆုံးတယ်။2400စန်းဒီလဲ match လာ76 79မှာအများကြီးပါခဲ့တယ်။ဘာရီလုတ်ခဲ့လဲ။แน่แน่လေးပြောပြပအောင်။ဘာဖြစ်လို့လုတ်ခဲ့လဲ။ ဆဒိုယန်နီမလည်းဖြစ်တယ်ဆိုတော့ဖြစ်ဖြစ်ရင်တော့ကျွန်တော်တို့မသိဘော့နောက်ပိုင်းမှလာဆက်တို့ရအောင်ကျွန်တော်တို့သွားကြတယ်ကျွန်တော်တို့ကအင်းစိန်ဆိုတော့ညိတာဗော့သွားကြတော့ကျွန်တော်တို့အုပ်စုကြီးသွားကြတော့ဒီမှာဖြစ်ပြက်သွားတယ်အကိစ္စတွေကိုကျွန်တော်တို့သိတယ်အဲ့တော့ចောင်းသားတွေသူတို့ကော်မတီဖွဲ့ထားတယ်အဲ့ဒီចောင်းသားတွေကော်မတီဖွဲ့ပြီးတော့စာလေးစာရွက်အဖြူရောင်ဗော့နော်သူတို့ကြီးထားတာညအတီလာမသိဘူးအလူကာကြီးခဝေးနဲ့သူတို့ကြီးတောင်းဆိုချက်တွေဗော့အ ድ ိကတောင်းဆိုချက်တွေကတော့ဒီဖုန်း��ွယ်ထားတဲ့တင်းကိုသူတို့ကအ ድ ိကအဖြစ်ចောင်းသားချင်းខ័យံဖြစ်လို့သား သိသွားတယ်ဆိုတော့ဟာပေါ့เนาะတခြားချက်တွေလည်းရှိပါသေးတယ်အဲ့ဒီတော့ဒီအချက်ကိုဖော်ထုတ်ပြေးဖို့ဆိုတော့ចောင်းသားတွေដាក់ဆိုတယ်တခြားချက်တွေလည်းပါတယ်အဲ့ညအတိလားမသိဘူးကာကြီးခါခွေးနဲ့တို့ရေးထားတဲ့ဥសាကိုကျွန်တော်တို့ကဒီ RID ရနေပြီးတော့ရာဇူးကိုကျွန်တော်တို့ကတွားပြီးတော့កាត់ပြေးဖို့ဓာ ड़ी ကိုဖြန့်ဝေပြေးဖို့ရာဇူးအပြင်တခြားចောင်းနေရောប៉ុเนาะဒီကျွန်တော်တို့ lain တက်ក៏ရှိမယ်ជីមិនណៃရှိမယ် အစီအဝန်ရှိမယ်အဲ့ဒီလိုတက်ကူတူတွေကိုကျွန်တော်ဖြတ်ဖို့ဆိုပြီးတ so, ော့ယူသွားတယ်ကျွန်တော်တို့ကလည်းတိရုပ်စာနဲ့ပတ်သက်ပြီးတော့ရန်ကုန်တက်ကူတူចောင်းသားများကလည်းမခံနိုင်ဘူးဒါရန်ကုန်တက်ကူတူចောင်းသားများကလည်းပါဝင်သိနေဆိုပြီးတော့ကျွန်တော်တို့အဲ့ဒီစာရွက်နှစ်ရွက်ကိုလိုက်ကတ်ပြီးတော့အဲ့ဒီ73နောက်ပိုင်းပေါ့76ကနေစပြီးကျွန်တော်တို့စာရီလိုက်ကတ်ပါလေအဲ့ဒီကနေစာခဲ့တာပေါ့ဆိုတော့မခံနိုင်လို့လုပ်တယ်ဆိုတဲ့ဘောတခြားပါယူရချက်တည်ရှိတယ်နိုင်ငံရေးကပါမြင်လဲဆိုတော့ကျွန်တော်တို့ခေါင်းပေါင်းကြီးပြီးပေါင်းမယ်သူတို့ လွတ်တော်တွေမှာပြောပြဲမော်တော့ဒီဥစ္စာတွေကနောက်ဆုံးဘိတ်ကျွန်တော်တို့ကလည်းတိလာရတာပါလေဆိုတော့ဒါဒီစာတွေပဲဖတ်တယ်ပေါ့เนาะကျွန်တော်တို့ရဲ့ပညာရေးကလည်းတကယ်ထိရောက်တဲ့ပညာရေးမဟုတ်ဘူးအယမ်းကြက်တဲတယ်ဆိုတာတွေတိတယ်အဲ့ဒါကြီးနိုင်ငံရေးရဲ့အဆက်ကြောဖြစ်တယ်ဆိုတာတွေတော့တိတယ်ဟို ရရင်တိကြရည်တော့တိတယ်မို့ဒါနိုင်ငံရေးလွတ်လပ်မှုမရှိလို့ဆိုတဲ့အနေအထားကိုတိတယ်။ဒါကြောင့်ကျွန်တော်တို့ကဒီစနစ်ကြီးကိုပြောင်းကျင်နေစိတ်တော်ရှိတယ်။နောက်တစ်ခုကတော့မခံကျင်စိတ်ចောင်းသားတွေကိုဒီလိုမျိုးဖိနှိပ်နေတယ်။တည်င်းမာတွေလှုပ်ထားတယ်။ចောင်းသားတွေအဲ့ဒီဟာကျွန်တော်တို့ကမြေ့ကြီးကြားလောက်တဲ့အထိကျွန်တော်တို့ခန်းစားခဲ့ရပြီ။ဒါတွေကတော့ငါတို့ဖော်ထုတ်ရမယ်။ဒီလိုလှုပ်လှုပ်မဖြစ်ဘူးဆိုပြီးတော့ဆိုတော့အဲ့ဒါကိုပြောကြည့်မယ်ဆိုရင်တပါတီတပါတီအာဏာရှင်စနစ်ကိုမကြိုက်တာတွေအဲ့ဒီရဲ့စနစ်ဆိုးတွေပညာရေးစနစ်မကောင်းတာတွေစီးပွားရေးကျတဲ့တွေပါလာမှာပေါ့နော်။ကိုက โก้ว่าจ้ะတော့အဲ့အခြေအမှာ RID အမှအောင်းတက်နေတာဗောနော်ဒါပေမဲ့ပါပြောအဲ့ဒီမှာဘယ်လိုမျိုးစပြီးတော့မက်မက်လာပါဗောနော်ပါဝင်ခဲ့တယ်လှူရှာမှုဒီနေ့เนี่ยဆက်ဆက်ပြီးတော့ပြောခြင်းဒါ88မလာ14ရက်နေ့ပေါ့ကျွန်တော်အဲ့14 14ရက်နေ့အဲ့ဒီတွင်းကတော့ကျွန်တော်ဒေတာဂေါ်လေးနေ့လို့ခေါ်တာပေါ့အခု line tag တူနေမီษาသောဆန်တန်းမှာเนาะဒီ ရအောင်သမုတ်တကတို့ကဖြစ်တဲ့အေးခင်အဲ့ဒီကူးလာကူတော့ရုပ်ရုပ်တွေဖြစ်တဲ့เจ้าသားတွေတွေ့တယ်အဲ့ဒီအချိန်မှာကျွန်တော်တို့ကအဲ့ဒီစားသောဆိုင်တန်းကတပဲ့ရတိုင်းမှာထိုင်နေတော့အလဲကောင်းမှဓာတ်တိုင်လိုလုဖို့အတွက်ဝလုံးရှိတယ်အဲ့ဒီဝလုံးမှာစာလေးကတ်သွားတယ်စာလေးစာကတ်သွားတယ်အစိုးရကဆန်းကြေတဲ့တဘောတိပါလာတယ်เจ้าသားဆန်းကြေရအဲ့ဒီမှာကျွန်တော်တို့ကဘာမှတ်ချက်ပေးမိလဲဆိုတော့ဗမာပြည်ရဲ့အခြေဝင်ဆူရမ်းမှိုင်36000ကျောလောက်မှာ นี่ญาลิเว้ซะพี่တော့กွက်ပြီးတော့ဒီမိုကရေစီအခွင့်အရေးပြောခွင့်ရပြီကျွန်တော်တို့အဲ့ခေတ်တုန်းကနိုင်ငံရေးဖိနှိပ်မှုကအမတန်ပြင်းထန်တဲ့အတွက်ကျွန်တော်တို့ဘဝတလျှောက်လုံးတော့မဆလားခေတ်တလျှောက်လုံးစွန့်ကြီးလောင်းအတင်းတောင်းလွတ်လပ်လပ်ဖွဲ့ခွင့်ရခဲ့တာမဟုတ်ဘူးပြောခွင့်ရခဲ့တာမဟုတ်အဲ့အနေထား గా နေပြီးတော့စပြီးတော့ဒါကျွန်တော်တို့เจ้าသားလှှောင်းမှုကဒီနိုင်ငံရေးလှှောင်းမှုကိုကူလာ အဲ့တော့တကယ်တမ်းပြောရင်ကျွန်တော်တို့အဲ့ဒီကာလာကဒီเจ้าသားတွေကနိုင်ငံရေးကိုသိမ်း拿လေလို့တဲ့ပြောရရင်ကျွန်တော်တို့တိုင်းပြည်မှာကြုံနေရတဲ့စနစ်ရဲ့မတရားမှုကငါတို့တိုင်းပြည်အတွက်အနာဂတ်ကိုရှိစေမှာမဟုတ်ဘူးငါတို့တိုင်းပြည်ရဲ့အနာဂတ်ကိုဖျက်ဆီးလိုက်မယ်ဆိုတဲ့ယုံကြည်ချက်နဲ့ကျွန်တော်တို့ကဒီလှုပ်ရှားမှုဘူး ပါလာရလေလို့ကျွန်တော်ကတော့အဲ့လိုပဲယူဆတယ်အဲ့တော့စထုတ်တာကလည်းနီးစက်ရနီးစက်ရចောင်းသားလေးစုပြီးဥမာကျွန်တော်တို့ဆိုရင်ကိုနီးစက်ရတငယ်ကြီးနေစုပြီးတော့ဂျင်ညာချက်ရေးရဘတ်စကားပေါ်မှာလိုက်ဝေးရလမ်းမလိုက်ဝေးရဒီလိုပုံစံလုံးနဲ့ဒီလိုပုံစံမျိုးနဲ့တနိုင်ငံလုံးမှာစုဖွဲ့စုဖွဲ့နီးစက်ရနီးစက်ရလုံရင်းနဲ့တကယ့်လူမှုဒေါ်လန်ကြီးတရက်ဖြစ်လာတယ်လို့ကျွန်တော်ကတော့အဲ့လိုပဲယူဆအခု1နှစ်38တော့ပြီကျွန်တော်တို့ ကိုဆန်နီယောကိုပါရောအဲထောင်နေလဲကြာခဲ့တယ်အဲနှစ်တည်းလဲမနေဘူးနှစ်ခါသုံးကကြာခဲ့တယ်အဲကိုပါဆိုနှစ်ခါသုံးကဖန်ခံခဲ့ရရှိတယ်ကိုဆန်လည်းနှစ်ပေါင်းရှင်းနေကိုနေနေခဲ့ရဆောအခုအဲ့ဒီတော့ဆားခဲ့တယ်ကြီးမန်းကျန်တယ်အခုနှစ်30ပြည့်တဲ့အချိန်မှတော့ဟာလာတပါတီအနာစင်စနစ်ဆိုတော့တော့မရှိတော့ဟာလာတိုင်းနာတစ်ခုဒီမိုကရေစီဖြစ်တဲ့ရွေးကောက်ပွဲတွေနဲ့တင်းညှောက်ထားတဲ့အစိုးရတော့ရောက်ပြီပြည့်စက်ရတာကြီးနေတယ်လို့ထင်တယ်အဲပြောရမယ်ဆိုရင်တော့ဘူးဝင်လင်းလင်းပြောရမယ်ဆိုရင်တော့ဂျင်းနဲ့အာရမှုတော့မရှိဘူး ဘာကြောင်ကျင်တဲ့အားရမှုမရှိတော့ကျွန်တော်တို့ညော်မှန်းခဲ့တာကတကယ်ကိုခုနပြောတဲ့ဟိုကျွန်တော်တို့မြင်တွေ့နေတဲ့အတိုင်းပြည်ေပေါ့နော်ကျွန်တော်တို့ဟိုညော်မှန်းထားတဲ့ဒီမိုကရေစီတိုင်းပြည်ကျွန်တော်ကဟိုဟွာကြီးကိုပြောတာမဟုတ်ဘူးဒီဟိုတခြားတိုးတက်တာတွေဖွံ့ဖြိုးတာတွေဒီအရာတွေကိုပြောတာမဟုတ်ဘူးလွတ်လပ်မှုနဲ့ကျွန်တော်တို့ရဲ့နိုင်ငံကြီးကလွတ်လပ်တဲ့ပုံသဏ္ဍာန်လွတ်လပ်တဲ့ဒီအခင်းအကျင်းတစ်ခုကိုမရောက်သေးဘူးဒါကြောင့်ကျွန်တော်တို့ကဘာလို့ဆိုတော့ကျွန်တော်တို့ညော်မှန်းချက်မှရှိတယ်တိတ်ကခုန ဒီတပ াদী အာနာရှင်ဒီစစ်တက်လွှမ်းမိုးတဲ့စစ်အာနာရှင်ဒီဟာမျိုးကိုကျွန်တော်တို့ကလုံးလုံးမရှိစေချင်ဘူးစစ်တက်ဒီစစ်တက်များမှရှိတာဟုတ်ပါဘူးဟုတ်ပါအဲ့လိုကြီးအ dicta မရှိတော့ပါဘူးအဲ့တကဘူးမရှိဘူးဆိုပေမဲ့လည်းကျွန်တော်တို့ခုနကပြောလို့တရားဝင်ခုနကပြောလို့လွတ်တော်ထဲမှာရှိနေတယ်ဒီတဲ့အပြင်ခုနကပြောမမြင်ရတဲ့ခုနကပြောချုပ်ကင်မှုတွေအများကြီးရှိနေတယ်ဒါကြောင့်ကျွန်တော်တို့ကကျွန်တော်တို့လူကျင်နဲ့လွတ်လပ်တဲ့နိုင်ငံရေးစနစ်ပွင့်လင်းတဲ့နိုင်ငံရေးစနစ်မဖြစ်သေးတဲ့အတွက်ဒါကျွန်တော်တို့မျှော်မှန်းတာကြီးမရသေးဘူးလို့ဒီလိုခံစားပါ กูสันนิยามเหม่อ hmm. นั ana, then, ้นจะดิจี้มานิดละยังโอ่แล่ตื่ดะปูบิรอกูบะบะรู้ต้องตั่ดบะรู้บะรู้ไปลุ๊กแค่ห่าอะไรก็บะรู้เจน่หมุชี่แหละไม่ชี่วุละเจนเราโยยปูว่าอ่าเพิ่นပြောหื้อน่อโหกูหมั้นเน่กูผิดสีจินเน่ปั้นไดน่อบะหยอกติวุตู้ตอเจน่หมุชี่แหละลุเจนเราก็ပြောอ่ะบะรู้เรซื่อเรคาจาโรอุ๋มมาเจนเราซอซอว่าပြောเก้บะมาปีมาติวะลุงลีตเนียสาเบ้ไอ้ฉิ่งกาละกะ စာကခွလွလွလပ်လပ်ကိုယ်တဘောနဲ့ကိုယ်စာကခွရခဲ့တယ်အဲဒီကာလာကပြောရင်ကျွန်တော်တို့ကြီးရဲကမှာစာပေစီစီရဆိုရင်အရန်စိုးတယ်ငွေမင်းတုတ်တယ်စုတ်ပြဲတယ်စာပေကင်းပေတိုင်လို့ကိုယ်ပြောခဲ့တယ်အခုကျွန်တော်တို့သတင်းစာတွေဂျာနယ်လွလွလပ်လပ်ထုတ်ခွင့်ရတယ်အဲနောက်ပြီးတော့ဟိုစာပေစီစီတိုင်တာတခုတည်းတော့တိုင်တာတခုတည်းစာပေစီစီရဆိုတာမရှိဘူးနောက်ပြီးတော့ဟိုရပ်ပဲ့အဖွဲ့အစည်းဖွယ်စည်းွင့်ရတယ်စီရင်ခွင့်ရတယ်လှုပ်ရှားခွင့်ရတယ်အဲ့တော့ဒီအရေက အဲဒီကာလကအနေဓာတ်နဲ့ရှင်လာရင်တော့ကျွန်တော်တို့အဲ့တုန်းကဘလို့မအိမ်မက်မမက်ခဲ့တဲ့အခွင့်အရေးရတာသို့တော်တကဲဒီမိုကရေစီစံနှုန်းနဲ့လူ့အဖွဲ့အစည်းတရမှရှိသင့်ရှိတိုက်တဲ့အခွင့်အရေးစံချိန်နဲ့ရှင်ထိုးရင်တော့ကျွန်တော်တို့အများကြီး ကြံနေသေးတယ်ဥမာပြောရင်2008ဖွဲ့စည်းပုံအခြေခံဥပဒေကျင်းသေးပေါက်ပြင်ဖို့လို့လေကျွန်တော်တို့လည်းမကြိုက်ဘူးသို့တော်2008ဖွဲ့စည်းပုံအခြေခံဥပဒေမှာနိုင်ငံသားတွေရဲ့ယာပိုင်ကိုလွတ်လပ်ခွင့်ဆိုတာကိုအနှိမ်ဆုံးတော့အတိပြုတာအဲ့တော့ကျွန်တော်ကဒီနှစ်ခုရဲ့ကြွာချချက်ကိုပြောချင်တာအဲ့တော့ကျွန်တော်တို့တိုးတက်မှုတွေရှိတယ်ဂျင်းနဲ့ဆရာတော့မဟုတ်သေးဘူးကိုပန်းနိုင်လည်းမဟုတ်သေးဘူးသို့တော်ရှိဝဆက်ဖို့အတွက်ကျွန်တော်တို့မှအခြေခံကောင်းနေတော့ရထားပြီးပြီလို့ကျွန်တော်ကအဲ့လိုပဲယူဆဟုတ် ကိုစံလျောဟဲ့လားဟိုကျွန်တော်အဲ ய் ရဟောင်ခွဲ88မှာအဲကိုဖိုးမော်တို့ဒီဘက်နောက်ပို့ဆုံးပြီးနောက်ပိုင်းမှာနိုင်ငံရေးမြန်ချက်ကိုတောင်းခဲ့တာဒီမိုကရေစီရရှိရေးတို့ရေးပေါ့နော်ဆိုတော့ဒီမိုဒါပေမဲ့အဲအချိန်တည်းကတော့တချို့လုံးကအာတိကေတာဒီမိုကရေစီဆိုပြေဝရတဲ့စနစ်တကူမဟုတ်ဘူးအခုလဲအတိုင်းအတာတစ်ခုဒီမိုကရေစီရရတယ်ဘာဖြစ်လို့လဲဆိုရွေးကောက်ပွဲတွေကနေပြီးရွေးကောက်တင်းမြောက်လိုက်တဲ့အစိုးရတကူရရှိတယ်ဆိုရင်ဒါဒီမိုကရေစီရဲ့အာသင်္ကေတာလက္ခဏာတွေပဲဒါပေမဲ့လည်းဒီမိုကရေစီရဲ့အထက်မှာ ပြဋ္ဌာန်းထားတဲ့ constitution လိုဟာမျိုးတွေရှိနိုင်တယ်။တခြားနိုင်ငံကြီးတွေထိန်းချုပ်ထားတွေရှိနိုင်တယ်ပေါ့နော်။ဆိုတော့ဒီမိုကရေစီပြိုလဲရခြင်းဘုကျွန်တော်တို့မှာဆိုရင်ဖြစ်ခဲ့ရတဲ့ဆေးကြီး၊ပြည်တွင်းငြိမ်းချမ်းရေးဦးနာပြောတဲ့အဟလာအာဒါကိုပြန်ပြီးထိန်းချုပ်တဲ့ snippet ဖြစ်တဲ့ constitution လိုဟာမျိုးတွေရှိတယ်။ဆိုတော့ကျွန်တော်နိုင်ငံက chronic ပေါ့နော်။ဒီ inheritance ရောဂါတဲ့နိုင်ငံတကူဖြစ်နေအောင်။ဆိုတော့ကျွန်တော်မေ့နေတာ30 ได้เฉยมาอ๋อปลောက်ที่จรเราอ่ะเนรันถ่านနိုင်ပြီလဲဘယ်လောက် ठी recover ဖြစ်ပြီလဲဘာတွေထက်ကုအောင်မှာล่ะခုနကိုကပြောသည်လို့ဘောเนาะဟိုโตတက်တဲ့အစိပ်ဘိုင်းနေရှိတယ်ဆိုတာလဲတစ်ဖက်ကမြင်တယ်ဒါပေမဲ့ကျွန်တော်မြင်တာကတော့အဲ့ဒီโตတက်မှုတွေเนี่ยအတူကိုပြဿနာတွေကလည်းညာတယ်လို့မြင်တယ်ဥပမာကျွန်တော်ပြောရှင်น่ะคุณน่ะပြောအရင်တော့อ่ะတောင်းရှစ်မရှိဘူးဖွဲ့စည်းပုံမရှိဘူးအဲ့ဒီဖွဲ့စည်းပုံဒီကျွန်တော်တို့ရဲ့တရားကြီးပေါ့เนาะအဲ့ဒီတရားကြီးမရှိတဲ့အတွက်ကျွန်တော်တို့က ကျွန်တော်တို့အင်အားကျွန်တော်တို့ရဲ့ဟိုတက်လမ်းကပို့ပြီးရရှိတယ်နိုင်ငံရေးဘက်ကပြုရင်ပြောင်းလဲနိုင်မဲ့လားလာတွေပို့ရှိတယ်ဒါပေမဲ့အဲ့ဒီ၂၀၀၀ရှစ်ဖွဲ့စည်းပုံတည်ကိုကပြောသလိုဘူနိုင်ငံသားခွင့်ရေးတွေရလာလာရှိတယ်လို့ကျွန်တော်တို့ကလည်းဒါကြီးကအစ်သက်တတိုင်းတစ်ခုအစ်သက်တစ်ခုထက်ကန်လာတယ်နောက်တစ်ခုကအခုအများကြီးပေါ့နော်အခုပဲတွေးတာကအခုနဟိုလွတ်တော်ရှိလာပြီသို့တော်လည်းအခုကလွတ်တော်ဒီတကယ်ကိုဟို အကောင်မောင်းတော့မဖြစ်သေးဘူးဒါလည်းကျွန်တော်တို့လက်ခံထားပါဗျာသို့တော်လေခုနပြ ོས་ တော်လို့ဒီတဲ့ပုံရှုပ်ထွေးတဲ့ကိစ္စလေးလည်းရှိတယ်ဥပမာကျွန်တော်တို့ဟိုဒီကိနစ်ဖြစ်ပြက်နေတဲ့ကိစ္စဆိုကျွန်တော်တို့အရင်တော့မရှိခဲ့ဘူးလွန်ခဲ့တဲ့နှစ်နှစ်ဆယ်လောက်ကမရှိခဲ့တဲ့မျိုးချစ်နိုင်ငံရေးဆွံ့ရောက်ပေါ့နော်အဲဒီလိုမျိုးအင်အားစုတွေရှိတယ်အဲဒီအဆွံ့ရောက်ဖွဲ့တွေဖြစ်လာတယ်အချင်းချင်းနေကျွန်တော်တို့နိုင်ငံရေးအင်အားစုတွေမှာဟိုလုံးဝတိတ်ကြီးတယ်ကျွန်တော်တို့ဘာပဲပြောပြောတော့အကြံသားတွေမหนีကြဘူးဆိုရင်ပဲကျွန်တော်တို့ညီးပါတယ်အတိုင်းတာတစ်ခုထိပါတီတွေလည်းအထိုင်လျောက်ကြီးခဲ့တာပါ ดังนั้นอခုချိန်မှာတော့အဲ့ဒီလူမျိုးညီညွတ်မှုကတဖြည်းဖြည်းနဲ့ပျောက်သွားတယ်ပျောက်ပြိုကွဲသွားတယ်လို့ကျွန်တော်မြင်တယ်ဒါတွေကကျွန်တော်တို့အတွက်အရန်ကြီးမားတဲ့ challenge တွေပေါ့နော်အခက်အခဲတွေလို့မြင်တယ်နောက်တစ်ခုကအချင်းချင်းတွေကျွန်တော်တို့နိုင်ငံရင်အင်အားစုတွေမှာဟိုလုံးဝတိတ်ကြီးတယ်ကျွန်တော်တို့ဘာပဲပြောပြောဟိုလားအကြံသားတွေမညီကြဘူးဆိုရင်แม้ကျွန်တော်တို့ညီပါတယ်အတိုင်းတာတစ်ခုတိပါတီတွေလည်းအထိုင်လောက်ညီခဲ့ရတယ်ဒါပေမဲ့အခုချိန်မှာတော့အဲ့ဒီလူမျိုးညီညွတ်မှုက တပြေးပြေးနဲ့ပြောက်သွားတယ်ပြုတ်ပြိုွဲသွားတယ်လို့ကျွန်တော်မြင်တယ်ဒါရီကကျွန်တော်တို့တို့အတွက်အញ្ញမ်းကြီးမတဲ့ challenge တွေပေါ့နော်အခက်အခဲတွေလို့မြင်ပါလားကိုဝါကြီးအားအများစုကတော့မြန်မာနိုင်ငံလက်ရှိအခြေအနေပေါ့2011ခုနှစ်အဲသမရဥသိမ်းစိန်တို့မြန်မာပြည်ဥစားတကားဖုံးတဲ့အခြေအနေကနေပြီးတော့ဒါကတော့ Democratic Transition ပေါ့နော်ပြည်ပြင်းပြောင်းလဲမှု Transition ကာလလို့ပြောတယ်ဒါပေမဲ့ကျွန်တော်ကအခုနပြောတဲ့စကေလုံးကပြန်တော့မှာဆိုကျွန်တော်တို့လည်းလန်ထားဖို့ပြန်စူးစမ်းနေတဲ့အခြေအနေပေါ့အဲလူမမာအားနေပြီးလန်ထားဖို့စူးစမ်းနေပြပြေးဖို့ကလေ เออเปลี่ยนไม่กล้าซื้อหรอกหลูบอกมาสอดีเนี่ยมาเปลี่ยนคิดมั้ยสิคุณน่ะอ่าโหสนิทอย่าส่วน Constitution โลอด้าซีได้ชีได้ชีเลยเอ่อแต่แมะจะเปลี่ยนเด้มาเป็ละวีตบาะด้าไม่ดูเลยเฉ็ดติบ่เนาะอี้ดีเงี้ยๆยาหมดด้วยส่วนหลาเอ่อปิ๊กแค่เยเซมูเราเราไม่ใช่จ๋าสิอูดันนี่หญีญามุอควรอีอี้ว่ายาได้ล่ะโกใบออชุกคินไม่ใช่ได้อายีฎิเนียได้เลยสร้อพยายามได้อะไม่ได้แต่ดีดีกาละมาโหคุณน่ะบอกได้ตะอู้จินเนี่ยอําบลาดี้ ပုမ <py am ete> <speaking> ိုလ <le> ေးလ yeah. ေးနဲ့ဟ <derivatives> လာအဆစ်ရှိတိခံမှုရှိမလဲသဘောတာမတူညီမှုတွေမတူညီတဲ့ဘာသာတရားတွေအကုန်လုံးပေါ့နော်ကိုဝရလက်ရှိအဆိုးရအနေနဲ့ကဒါတွေကိုဘယ်လိုမျိုးတိတဲ့ပုံညာအောင်လုပ်နိုင်မလို့သုံးသက်လားကျွန်တော်သဘောပြောရင်ဒီပရမဟောဇိုးတစ်ချက်ရှင်းနေတာကကျွန်တော်ကနှထောင်းရှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဖို့လိုတယ်ချိန်နဲ့နေတဲ့ထဲတော့မပေါ့ပြင်ဖို့လိုတယ်သို့တော့ လူအနေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေမှာတောင်မှကျွန်တော်တို့အခြေခံအခွင့်အရေးပြဋ္ဌာန်းတာရှိတယ်ဒါတစ်ချက်ပေါ့เนาะဆိုတော့กูစ조사မူးမီးတဲ့မီးခွန်းကိုဖြေရရင်တကယ်တမ်းပြောရင်ကျွန်တော်တို့တိုင်းပြည်ရဲ့ပြည်ထောင်တာတွေဟာအနန္တလို့ပြောလို့ရပါတယ်စီဘာယေးជីជីလူမှုရေးជីជីဈာမယေးជីជីပညာရေးជីជីအဲ့တော့ဒီကိစ္စ hari ခြံထွေတဲ့အခါမှာကျွန်တော်သဘောကတော့ဟို ဘလိုပဲတရောက်နဲ့တရောက်တပါတီနဲ့တပါတီတဖွဲ့နဲ့တဖွဲ့အမင်းယူဆ៍ကွဲပြားကွဲပြားကျွန်တော်တို့တိုင်းပြည်ရဲ့ဒီပြည်ထဏာတွေကိုကင်တွေတဲ့ခါမှာဘလိုကင်တွေရမလဲဆိုတော့အမျိုးသားရေးမဟာဗျူဟာပေါ့အဲ့လိုဟာမျိုးကိုအစိုးရကနေဥဆောင်ပြီးတို့မဟုတ်နိုင်ငံရေးပါတီတရက်ကနေဥဆောင်ပြီးတော့ဟို ဖြစ်ပေါ်လာအောင်ကျွန်တော်တို့က조사ဖို့လိုတယ်တင်တယ်။ဘို့မှဆိုရင်ကျွန်တော်တို့ကကိစ္စတစ်ခုချင်းအလိုက်ဆန်းစင်ရာကြီးပွေးလိုက်ဆိုတာမျိုးဖြစ်နေကျွန်တော်တို့ဘလို့မှရှေ့မရောက်ဘူး။အဲ့တော့အဲ့လိုသာဖြစ်နေကျွန်တော်တို့ကသွားသွားပြောသူအဲပယ်နှင်းဥထောင်အဥထောင်ပယ်နှင်းဆိုတာမျိုးတစားဒီဖြစ်နေမှာဖြစ်တဲ့အတွက်ကျွန်တော်တို့ကအကုန်လုံးကိုခြုံပြီးတော့ငါတို့နိုင်ငံဒီကနေတဆင့်တက်အောင်ဘလိုလုပ်မယ်ဆိုရဲ့အမျိုးသားရေးမဟာဗျူဟာတရက် ဖြစ်ပေါ်လာအောင်ကျွန်တော်တို့အားလုံး why ဘီစူးစမ်းနိုင်တယ်ဆိုရင်ညှိနှိုင်းနိုင်တယ်ဆိုရင်ဆွေးနွေးနိုင်တယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ကဒီကနေနောက်တစ်ဆင့်တက်ဖို့အခွင့်အလမ်းအကောင်းကြီးရှိရဲ့လို့ကျွန်တော်ကတော့အဲ့လိုပဲအကောင်းဘက်ကနေပြောခြင်းလည်းဟုတ်ကဲ့ဆန်းနေခုနကပြောရဲဟာဝန်စတျူရှင်ဘောနော်လူလက်မှုတွေအတွက်ဒီမိုကရေစီနဲ့စံညှိစိုင်းနဲ့မကပ်ညီတဲ့အချက်လက်တွေအိုင်တမ်များရှိနေတယ်ဒါဒါကြောင့်မို့လို့ဒီ အာဒ uh, ီမိ si ုကရက်တစ်ထရန်စရှင်မှာအတားအဆီးဖြစ်တယ်ပေါ့ဆိုတော့အဲ့ဒါကိုပုံပေါ်နေနေကျွန်တော်တို့ပြောရမယ်ဆိုရင်ဟဟလာအာတက်မရော်ရဲ့တမိုင်းအဆင်အလားအရာဩနောက်ပြီးတော့သူတို့ရဲ့နိုင်ငံရေးမှာဟလာကွန်စတီကျူရှင်နဲ့ຢູ່ထားမှုပေါ့နော်ဆိုတော့ဒီအချက်တွေရှိနေတဲ့တဲ့တက်တလို့ဖြစ်နေတာအဲ့တော့ကျွန်တော်တို့ကဒီအဲ့ဒါတွေကိုဖယ်လိုက်မယ်ကျွန်တော်တို့တွေသဘောက scenario တက်မတော်အစင်လာနဲ့ဒီလို9000ဟာလားဘယ်လိုစပွက်ကြတဲ့အခြေအနေလဲလုံးဝလိမ်တိုင်နေတဲ့အရာပေါ့เนาะအဲ့ဒါတွေရှိကြတာမှန်ပါတယ်ဥပမာတက်မတော်နိုင်ငံရေးခန်းကန်နာကနေဖဲလိုက်တယ် political row ကနေဆိုရင်ဘာဖြစ်သွားမလဲအဲ့ဒီ vegan ကြဘယ်လိုဖြစ်သွားမလဲသင်တယ်ဘာဖြစ်လို့လဲဆိုတော့တချို့ကမြန်မာပြည်อ่ะ democracy အပြည့်အဝရဖို့လူလက်ခွင့်အပြည့်အဝရဖို့အတွက်ကို ready မဖြစ်သေးဘူးအသိတမဲ့ဖြစ်သေးဘူးလို့ပြောဆိုရွေးပံမှုတွေလည်းရှိတယ်ဘယ်လိုဖြစ် ดีก็เราเจอกันแล้วคุณน่ะบอกได้อสินลาฤสิเก่าป่าราป้อเนาะรอบที่คือว่าคุณก็ได้หูตําบรข้องสองนี่ก็หู62ก็ซาไปแล้วอนาเติ้งเกเรอเสสก็เลยตัวรู้เลิกเเละโซได้คําหูต้วยจีตาเราพวกก็ตัวรู้ก็คุณบอกตัวรู้ด๊อกช่องดาหละแหลงเอาแหลงเย็นป้อกูเลยไอ้ตัวรู้เนี่ยด๊อกช่องลงเลิกเผิดะด้วยดาก็ตัวรู้จวนเจินเลยสุดแล้วอติก็เลยตัวรู้สินะตะแฟก็เลยตัวรู้อถินเติ้ดาแล้วป่า ဒီဒီကျွန်တော်တို့စပယ်လီယန်တွေအထင်သေးတယ်။ဒီအယက်သားတွေကိုထင်သေးတယ်။နိုင်ငံရေးသမားတွေကိုထင်သေးတာလည်းပါတယ်။ဆိုတော့ဒီမှာကျွန်တော်တို့ကတခုရှိတာ။တို့ကအခုအပြောင်းလဲมาလဲ။တို့ရဲ့အထင်သေးမှုကယော့မတော်ဘူးဖြစ်လာ။ယော့မတော်သေးဘူးဘောနော်။တိတိတတာယော့မတော်သေးဘူး။အဓိကအပြောင်းကျွန်တော်တို့ကကျွန်တော်မြင်တာတခုရှိတာ။ဘာလဲဆို1990ရွေးကောက်ပွဲအနိုင်ရတဲ့ NLD ရပြီးတဲ့အချိန်မှာ dialogue ဆိုတဲ့စကားပြလာပါလာတယ်။ dialogue ဖြစ်ဖို့ โซ่เหมือนน่ะดิ2หัว2ใบปွင့်ลิ้นเนี่ยซุยหน่วยหมู่ตะนีอาภิเนี่ยเดโมคราซีเบกกับเดะตะเภทกับตะมรอเยสอตะชาใต้น้าแล้วสิบ่าเรารู้ปฐมาทรงดิ2ปွင့်สายปะเนาะปฐมารอบโต้งกุสายไอ้ไดล็อกกะเราทําเนี่ยคุเฉยที่ซิสิมามาไม่ผิดดีอะแล้วอะคุเฉยที่ผิดนี่เดตุ้สู่หมู่ดิตบอตุ่นหนีหมู่ดิกะดาไดล็อกเนี่ยตัวได้ย่แหล่ตะคู่ไม่ห่อกูดากะปกโกเยอียะเตียวแนเตียวแนเย็นนี้ลุ ဒါလေးလှုပ်ကြည့်ရအောင်ဆိုတဲ့သဘောမျိုးဒါကကျွန်တော်တို့အလုံးမဖြစ်နိုင်အောင်လို့မြင်တယ်ခုနကိုကျော်စွာမိုးတို့ကိုဝရတို့ပြောသွားတာဒီမှာဒီမိုကရေစီအကူပြောင်းကာလကျွန်တော်တို့နိုင်ငံဒီမိုကရေစီအကူပြောင်းကာလမှာကျွန်တော်တို့ကဟိုစစ်မှန်တဲ့ပုံစံတစ်ခုနဲ့မတွားဘူးမတွားဘူးဆိုတော့ကျွန်တော်တို့တော်ဝင်ရှိတယ်တမန်တော်မာလည်းတော်ဝင်ရှိတယ်နိုင်ငံရေးအားစုတွေမှာလည်းတော်ဝင်ရှိတယ်အဓိကပြည်ခေါင်းဆောင်ပိုင်းပေါ့ကျွန်တော်တို့ကဒီမိုကရေစီအကူပြောင်းအောင်ကျွန်တော်တို့ကစံနဲ့နော်ပွင့်လင်းမြင်သာတဲ့ ตะคูเนี่ยကျွန်တော်တို့သွားရမယ်အကူပြောင်းကာလမှာတဲတဲကြွယ်ကြွယ်ဖြစ်ဖို့တိတိကျကျဖြစ်ဖို့ဒေါကူမန်တေဖြစ်ဖို့ဒါတွေရအရန်အရေးကြီးတယ်အဲ့ဒီဟာတွေကိုကျွန်တော်တို့ခုချေတိမလုံနိုင်ဘူးပြည်သူကလည်းဘာတွေလှုပ်ထားမှမသိဘူးဆိုတော့ဒီတစ်ယောက်နဲ့တစ်ယောက်နဲ့ပတ်စနယ်ရင်းနှီးမှုနဲ့လှုပ်ထားတဲ့ဟိုလုပ်ငန်းကကျွန်တော်တို့ တမျိုးသလုံးတော့မကောင်းခုနကကိုကပြောသလိုပေါ့ကျွန်တော်တို့တကယ်ကိုအားလုံးပါတဲ့နိုင်ငံရေးအသုပါတဲ့ဟာဆိုတာကတကယ်ကိုစစ်မှန်တဲ့ကျွန်တော်တို့အထောက်အထားတွေစစ်မှန်တဲ့သဘောတူညီချက်တွေရပြီးတဲ့ dialogue မှဖြစ်မှဖြစ်မှအဲ့ဒီဟာမျိုးကိုကျွန်တော်တို့ကစစ်တပ်ကိုလည်းကျွန်တော်တို့ပါအောင်ဆွဲခေါ်နိုင်ဖို့လိုတယ်နိုင်ငံရေးအသုတွေကစီယောနိုင်ဖို့လိုတယ်လို့မြင်ပါတယ်အဲဒါပေမဲ့လက်ရှိအခြေအနေကအဲ့ဒါမျိုးဖြစ်နိုင်မယ့်အလားအလာမရှိဘူးကိုပါဟုတ်တယ်မဟုတ်ဘူးလားအဲလက်တွေ့အရာကတော့တန့်ပတော်ကနေပြီးတော့ โซว่ารอตูรุชุขไคทาเดนายแกงอีอานาปอเนาะนายแกงอีอานาโกอลวยตะกูซึมเมอลาลารอมะชิบุตูดอจานอบยอเจนเนบวายกะตะเกเรนบยองอีบาเลโซอูฮุจานอรุเฮอบยอณีจานายแกงอีอะตวนกุเปียงต้ายปิเยอะตวนกุเปียงอีกาลามาอะยัพแผอพวยซีอาเนเดนายแกงอีปาติรีกาอาเนเดบยอเรเอรอะตะเกเรนอะนากะ62กะณีปิรอ2010ดิอะจานมินดิกาลาตะชอกโล တော့နိုင်ငံကြီးတင်းသက်ခံရသူနိုင်ငံကြီးလုပ်ပိုင်းကွนี่เป้ပင်ダーสีダーเรยะละซูโจเนาะအဲ့ရာကြောင့်ကျွန်တော်တို့ကဒီကနေ့အနေးဓာတ်ကိုကျွန်တော်ရင်ဆိုင်တင်ရအဲ့ဒီကနေ့အနေးဓာတ်နေကျွန်တော်တို့တိုင်းပြည်စီးပွားရေးကနောက်ကြတယ်ပညာရေးကနောက်ကြတယ်ဤပညာရေးကနောက်ကြတယ်ဒီလိုနောက်ကြမှုတွေကနေရုံးထွက်ဖို့ဆိုရင်ကျွန်တော်တို့က ဒီအဖွဲ့အစည်းတွေရရပဲအဖွဲ့အစည်းတွေနိုင်ငံရေးပါတီတွေအားကောင်းလာအောင်လုပ်မှဒီအနေဒါရုံထက်နိုင်အဲ့တော့တက်မတော်ကဘာသဘောပေါက်ဖို့လို့လဲဆိုတော့သူတို့တက်မတော်အနေနဲ့ကြီးရင်ခင်မီဖွံ့ဖြိုးတော့သူများနိုင်ငံနဲ့ဒန်းသူရှင်နိုင်တော့တက်မတော်တခုတကယ်တည်ထောင်ရှင်နေဆိုရင်ရရပဲအဖွဲ့အစည်းတွေအားကောင်းအောင်နိုင်ငံရေးပါတီတွေအားကောင်းအောင်လုပ်ဖို့ဆိုတဲ့အတွေ့အမြင်ပြောင်းလဲဖို့လိုတယ်အဲ့ဒါက ตํารอก็ตีชะสิ้นซ้าบุรุดีปูสานใต้ทวยิจรุใต้บีก็เลยซีบวายยะเน่เม้นี้ปัญญายะเน่เม้เนาะปิธุหลูตู้เยซีโรมูอาก็เลยแน่ณีเม้ซูยิงตํารอตะคู่เบ้ลุ่นไหนเนทาอุงเนาะดีอเนธาตํารออัตวก๋อใต้บีอัตวก๋อบาอโจซีบวายมาไม่ရှိอูนาวตะคู่กะปูอี้จี้ดาอกูจรุวานเบ้วานรูเนาะเอ้อล่ะลุ้มเม้ နောက်ပြီးတော့ကျွန်တော်တို့ဒီ AEC လို့ ASEAN ကြီးမြုံပေါ့လေလူဟာမျိုးလုံးမဲ့ဆိုရင်ကျွန်တော်တို့ data တွင်ပြိုင်ဆိုင်မှုတွေကျွန်တော်တို့အသေးအံရင်ဆိုင်ရတော့မြဲအဲ့လိုရင်ဆိုင်နိုင်မှုဆိုရင်ကျွန်တော်တို့တတ်မလို့ပါအပါအဝင်အားလုံးကိုယ့်နိုင်ငံရဲ့အင်အားစုအချင်းချင်းတကယ်လက်တွဲမထားဘူးတကယ်မင်းညီညွတ်မှုဆိုရင်ကျွန်တော်တို့ဘလုံးမမရင်ဆိုင်နိုင်ဘူးတတ်မလို့ကဒီဟာကိုစပြီးသူပုံဖော်ရရတော့မြဲအခုမူအားဖြင့်လေတတ်မလို့က Federal ပြည်တော်စုဆိုတာကိုလက်ခံထားပြီးပြီ တချိန်မှာနိုင်ငံကြီးအာနာဟုတတ်မတော်ကဝင်းယူထားတဲ့ဟာကိုလေစုပ်ပေးရမယ်ဆိုတာလေမူအားဖြင့်เนาะအတိအကျထုတ်မပြောတော့လေဖွဲ့စည်းပုံသဘောအရာပြောရရင်เนาะတချိန်မှာစုပ်ရမယ်ဆိုတဲ့သဘောမျိုးကတွယ်ဝိုက်ပြီးတက်ရောက်ပြီးသားဖြစ်နေတဲ့အတွက်တတ်မတော်ကအခုပြင်စင်ရမှာတစ်ဖက်ကတကယ့်ဆွမ်းဆောင်ပြီးွားတဲ့တတ်မတော်ကြီးဖြစ်အောင်ပြင်လာတဲ့အတူတူအဲ့ဒါဟာကိုအထောက်ကူဖြစ်မယ်စောစောပြောတဲ့ နေ能能ာ်အရက်ပဲအဖွဲ့အစည်းကြီးအာခေါင်ကြီးနိုင်ငံရေးပါတီကြီးအာခေါင်ကြီးတိုင်းပြည်ရဲ့စွန့်ပီးစီးပွားရေးဖွံ့ဖြိုးတိုးတက်ရေးဆိုတဲ့ဟာတွေကိုငါတို့ဘလို့လောက်မလဲဆိုတဲ့ဟာကိုစဉ်းစားအဲ့ဒီအပိုင်းမဟုတ်ဘဲနဲ့တက်မတော်ကသူများနိုင်ငံနဲ့ဒန်းတူရှင်နိုင်တဲ့ခေမီဖွံ့ဖြိုးတိုးတက်သောခေမီစွမ်းဆောင်ရည်ရှိသော professional ကျသောတက်မတော်ဆိုတာဘလို့မှမပြန်နိုင်အဲ့တော့အဲ့ဒါကိုတက်မတော်ခေါင်းဆောင်တွေကအခုအချိန်ကလေးကဆက်ပြီးတော့ပြင်ဖို့လိုပြီး ပြင်းတဲ့အခါမှာလည်းနိုင်ငံရေးပါတီအရက်ဖက်အဖွဲ့အစည်းပြောရရင်ပြည်သူလူထုကိုကိုစာပြုတဲ့အဖွဲ့အစည်းတွေ ਨੇ အခုလည်းကဒါကိုစပြီးတော့ကိုတိုင်းပြည်ရဲ့အနာဂတ်အတွက်ပြင်ဆင်ဖို့လိုပြီကျွန်တော်တို့ဒီဘက်ကဒီဘက်ကဆိုဒိမိုကရေစီကိုလိုလားတော့ပြည်သူလူထုဘက်ကအနေနဲ့ပြောကြင်တာတတ်မလို့ကျွန်တော်တို့ရန်သူလို့သဘောမထားဘူးเนาะကျွန်တော်တို့တိုင်းပြည်မှာတတ်မလို့လိုအပ်တယ် အမတန်ခိမိဖွံ့ဖြိုးတိုးတက်ပြီးတော့အမတန်စန်းဆောင်၏မြင့်မားတဲ့တတ်မတော်ကိုကျွန်တော်တို့ကိုယ်တိုင် ਨੇ မြင်ကြတယ်အဲ့လိုဖြစ်ဖို့ဆိုရင်တော့ပြည်သူလူထု ਨੇ ရဲရဲဝွင့်ဝင့်ရုံုံကြီးကြီးလက်တွဲပါလို့ကျွန်တော်အဲ့လိုပဲပြောကြတယ်ဝဇန်ဒီဘောကညာကျေးဇူးတင်ပါနော်ကျေးဇူးပါကျေးဇူးအားလုံးပဲကျေးဇူးပါ